နော် source တက်ဖို့မရောက်ဘူးဆိုတော့နော် LM ကျွန်တော်တို့358 IC နော်ဒီ IC ပဲမကောင်းတာလားနော်အဲ့ကောင်ကျွန်တော်တစ်ချက်ဆက်အဲ့ကောင်တစ်ချက်ဆက်မယ်ဆိုတော့အဲ့ကောင်ရဲ့ပင်အောက် data နော်ဒီမှာအဲ့ကောင်ပင်အောက် data ဒီမှာ LM358 နော်ပင်1နော်ပင်1ကကျွန်တော်တို့ output 1နော်ပင်2က input 1နော်ပင်3ကinput minus နော်ပင်3က input plus နော်ပင်4က ground နဲ့ VCC နဲ့ကိုကျွန်တော်တိုင်းကြည့်တာတော့နော် VCC 15ဖို့ရောက်နေနော် VCC 15ဖို့ရောက်နေတယ်ရောက်နေပြီးတော့ဘာလဲဆိုတော့ဒီမှာ ground ပင်4နဲ့နော်ပင်ကနော် input 2ပေါ့နော် input 2အပေါင်းလမ်းကြောင်းတွေကသူက short ပြနေဗျာ short ပြနေအဲ့တော့ကျွန်တော်တို့တော့ဒီမှာကြည့်နော်ဒီမှာတစ်ချက်တိုင်းကြည့်မယ်နော်နော်ဒီမှာကျွန်တော်တိုင်းပြမယ်နော်ဒီ IC ရဲ့ ground နဲ့နော်ကျွန်တော်တို့ ground ပင်နဲ့ IC ရဲ့ ground ပင်နဲ့ကျွန်တော်တို့နော် input plus ပင်5ပေါ့နော်အဲ့နှစ်ပင်ကနေမှာ short ပြနေနော် short ပြနေတယ်နော်ပြီးတော့ထူးခြားချက်တစ်ခုကိုကျွန်တော်ပြမယ်နော်ဘာထူးခြားလဲဆိုတော့ဒါပြုပြင်နေနဲ့တွေ့ကြုံရတဲ့ထူးခြားချက်ပေါ့နော်တစ်ချက်ပေါ့ဗျာအဲ့ပြစ်ချက်ကဘာဖြစ်နေလဲဆိုတော့ဒီမှာကျွန်တော်ပြနော်ဒီမှာတစ်ချက်ကြည့်လိုက်နော်ဒီကောင်ကနော်ဒီမှာ volume မှာပြတာကသူက20ကနေပြီးတော့သူက25တိနော်ဒီကောင်25တိတည်းက225တိနော်အဲ့တော့လှည့်တင်လာလို့ရှိရင်ဒီမှာနော်400ကျော်ဖြစ်နေတယ်နော်ဟုတ်ပြီနော်400ကျော်ဖြစ်နေတယ်နော်400ကျော်ဖြစ်နေသူကဂိတ်ဆုံးချတာ20ဖြစ်ကမှ40ဖြစ်နေနော်အဲ့ဒါတခုထူးခြားချက်ရှိတယ်နော်ထူးခြားချက်ရှိရဆိုတော့ကျွန်တော်တို့ဘိုးရိတ်နော်ကျွန်တော်တို့ OP AMP IC ဖြစ်တဲ့ LM358 ကလည်းပင်4နဲ့ကျွန်တော်တို့ပင်5နဲ့က ground ကျနေနော်ပင်4ကတော့သူကတော့ original main ground နော် main ground နော်ပင်8က VCC ပင်8က VCC ရောက်တယ်ဒါပေမဲ့ဒီ OP amplifier ရဲ့သူကအဲမှာသူကနော် transistor နှလုံးပါတယ်နော် transistor နှလုံးပါတယ်နော်ဒီဘက်ဘယ်တစ်လုံးမှာဘယ်ဘက်မှာတစ်လုံးညာဘက်မှာတစ်လုံးဟုတ်ပြီနော်ဘယ်ဘက်မှာတစ်လုံးညာဘက်မှာတစ်လုံး transistor နှလုံးပါတယ်သူရဲ့ဒီဖောက်ပုံနော်အဲ့ဒါကျွန်တော်တစ်ချက်ပြပေးမယ်နော်အဲ့တော့ဒီမှာကြည့်နော်ဒီမှာပင်